Ghost Story World Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်မတို့ရဲ့ Channel ရာနေပြီးတော့ကြိုးစွန်လိုက်ပါရင်ရှင်ဒီကနေ့ပါထုံလင်းတင်ဆက်ပေးချင်တာကဆိုင်ရီထူတရိစကတ်ရေးသားထားတဲ့လက်ပြခွဲတန်းဆိုတဲ့စိတ်ဝင်စားဖို့ရာအပိုင်းတစ်ကိုထုံလင်းတင်ဆက်ပေးမှာဖြစ်ပါတယ်ဒီတော့ကျွန်မတို့ရဲ့ဇာတ်လမ်းဆက်လိုက်ပါတော့မယ်ကျွန်မတော့ခိုင်ပါရှင်မြန်မာနိုင်ငံဟာရှေဟောင် delay တွေကိုအလေးထားတဲ့နိုင်ငံဖြစ်နေတယ်ဒါကြောင့်မြန်မာနိုင်ငံအတွင်းမှာကျင်းပတဲ့ပွဲတော်တွေမှာ ရှိခဲ့ပြုတ်လောက်ခဲ့တဲ့ရှိခဲ့တဲ့ délais ထုံးဆက်တွေအတိုင်းမစင်လာမပြတ်ပြုတ်လောက်ကြရတယ်။တကူလာတကြံပွဲတော်ကစပြီးတပေါင်းလာတဲပုံစီဒီပွဲအထိဆန္နလာရာတီပွဲတော်တွေကျင်းပခြာရမှာလေရှိခဲ့ရှိခဲ့တဲ့ délais ထုံးဆက်တွေအတိုင်းကျင်းပပြုတ်လောက်ကြရတယ်။ဒါအပြင်တခြားရိုရအစင်လာရှိတဲ့အတိုင်းပြုတ်လောက်ကြတဲ့ပွဲတော်တွေနဲ့ဒေတန်တရာအလိုက်ကျင်းပပြုတ်လောက်တဲ့ပွဲတော်တွေလည်းနေရာအနှံ့မှာရှိကြတယ်။ဆန္နလာရာတီပွဲတော်တွေမှာဆိုရင် တကုလတကြံပွဲတော်ကစုံလညောင်ရီသွုံပွဲတော်နှယုံလစာပြန်ပွဲတော်ဝါဆူလဝါဆူပွဲတော်ဝါကောင်းလစာရည်တံမဲပွဲတော်တော်သလင်းလလှေသဘင်ပွဲတော်သတင်းကျွလမိထုံပွဲတော်တစားမုံလကတိံပွဲတော်နရော်လစာဆူပွဲတော်ပြာသူလမြင်းကင်းသဘင်ပွဲတော်တပူရဲလထမင်းနယ်ပွဲတော်တပေါင်းလတဲပုံစည်ရီပွဲတော်လိုပင်ဖြစ်ကြတယ် အရေးစနလားရာသည့်ပွဲတော်ရွေပြင်ဒေတန္တရာလိုက်ကျင်းပါကြတဲ့ပွဲတော်တချို့လည်းရှိကြသေးတယ်။ဒေတန္တရာပွဲတော်ရွေမှာဒေတာလိုက်ကျင်းပါတဲ့ပွဲတော်တွေဖြစ်ကြပြီးရိုးရာပွဲတော်ရွေကတော့နေရဒေတာမွေနေရအနှံပြမှာကျင်းပါကြတဲ့ပွဲတော်တွေသာဖြစ်ကြတယ်။စနလားရာသည့်ပွဲတော်ရွေကတော့မြန်မာပြည်နေရအနှံပြကျင်းပါကြသလိုတချို့ရိုးရာဓလေ့နဲ့သက်ဆိုင်တဲ့ပွဲတော်တွေလည်းကျင်းပါကြရတယ်။ခယင်ရိုးရာချီပြဖွဲ့မင်္ဂလာခရကအလှမင်္ဂလာပွဲတော် ကူကီနာကအလူပွဲတခေါနိုင်ပွဲတော်လို့ခေါ်ကြပြန်တယ်။အသာရှိတဲ့ဖြင့်ရိုးရအစင်လာမပြက်ကျင်းပါပြုလုပ်တဲ့ပွဲတော်တွေရှိကြတယ်။ဒါအပြင်အနေနဲ့အရရက်မှာဖျားပွဲတော်တွေကျင်းပါကြတာလည်းရှိကြတယ်။ထင်ရှားတဲ့ဖျားပွဲတော်တွေမှာအင်းတော်ကြီးရွှေမြစ်စုဖျားပွဲတော်မကွေးမြတ်တော်လဖျားပွဲတော်တောင်းတော်ယာဖျားပွဲတော်စသဖြင့်ဖျားပွဲတော်တွေရှိကြတယ်။အဲ့ဒီထက်ကမှတချို့ဖျားပွဲတော်တွေမှာတလားခန့်ကျင်းပါကြတယ် မြမာပြည်နေရအနှံ့ပြားမှာရံအနေငယ်ကျင်းပါတဲ့ပွဲတော်တွေရှိသလိုရက်ရှိကျင်းပါတဲ့ပွဲတော်တွေလည်းရှိကြတယ်။ရွှေစက်တော်ဖရာပွဲမော်တင်စွန်းဖရာပွဲတို့မှာတလားခန့်ကျင်းပါတဲ့ဖရာပွဲတော်တွေဖြစ်ကြတယ်။ဒါအပြင်5ရက်ခန့်ကျင်းပါကြတဲ့ပွဲတော်တွေလည်းရှိကြတယ်။နှပ်ပွဲတွေတဲမှာဆိုရင်တော့တောင်ပြုံးမင်းညောင်နှပ်ပွဲမှာရက်ရှိကျင်းပါတဲ့နှပ်ပွဲဖြစ်နေတယ်။ဒါလိုကဲတော့မြမာနိုင်ငံနေရအနှံ့ပြားတို့မှာညွေရတီစောင်းရတီမိုးရတီပါမကြမ်းပွဲတော်တွေအစမပြည့်ကျင်းပါကြတယ်။ ကြည့်မယ်ဆိုရင်တော့သရတရားထတ်ထန်ချင်းကြောင့်ရခုကလေးတို့ပွဲတော်အမျိုးမျိုးကျင်းပကြတယ်လို့ယူဆစရာရှိတယ်လေ။အပျော်အပါပွဲလမ်းသဘင်တွေကိုဦးစားပေးကျင်းပတဲ့ပွဲတော်များများတွေ့ရတယ်။ရိုးရာဓလေ့နဲ့ပတ်သက်တဲ့ပွဲတော်တွေကတော့ယဉ်အနှင်းငယ်သာကျင်းပကြတယ်။တချို့ဓလေ့ထုံးစံတွေကတော့ရှင်ရောက်ဦးစားတွေနဲ့သက်ဆိုင်ကြတယ်။အဲဒီဓလေ့ထုံးစံတွေရမှတောထုပ်ချင်းတောချောက်ချင်းစတဲ့ရှင်ရောက်ဓလေ့ထုံးစံတခုလေအပါဝင်ဖြစ်နေတယ်။ မည်သည့်ခေတ်ကာလကလေးကစတင်ခဲ့မယ်မသိတော့လေယခုမြန်မာကာလရောက်တဲ့အချိန်ထိအစံလာမပြတ်ပြုလုပ်နေကြတည်ရမြင်ရသည့်အပြင်ညတော့အပြင်တော့ခြေလက်တုံးရတွေမှာတကြံကြပြီးနှစ်ဆန်းတရရက်နေပြိတ်တရားတော်နာယူပြီးတော့အချိန်ဒီမှာတောထုချင်းတောချောက်ချင်းတွေပြုလုပ်လို့ရှိတယ်။ဒံအူတန်ပေါင်းတန်ပြာလင်ပံဒံအူဖုံးတွေကိုအတန်ဆုံးမြီအောင်ရှိုက်ပုတ်ခြင်းဒုံနဲ့ရိုက်ခောက်ခြင်းဝလုံးတွေနဲ့ရိုက်ခြင်းတွေအတန်ပြိုင်ပြုလုပ်ကြရဲ အများအားဖြင့်တော့အတန်မီသောတန်ပုံးတွေကိုဒုံးနဲ့ရိုက်ပုံးလေးရှေ့ကြတယ်။ချင်းတောင်တန်း၊နာဂတောင်တန်း၊ရခိုင်ယိုးမတောင်တန်း၊ကချင်ပြည်နယ်ဘက်တွေမှာဆိုရင်ရွာတွေကမကောင်ဆိုးအတွေဝင်ပြီးနှောက်ရက်ပါကတန်ပုံးတွေတီးခြင်း၊တလုံးဝါးတွေခေါင်ခြင်း၊တူမီတနက်တွေပြက်ပေါက်ခြင်းတွေပြုလုပ်ကတော့တောထုကြတောခြောက်ကြတယ်။အဲလိုကဲတော့တောထုတောခြောက်မှုတွေပြုလုပ်ပါကရွာတွေမှာတော့လကောင်း၊ရွာပတ်ဝန်းကျင်မှာတော့လှင့်နေကြတဲ့မကောင်ဆိုးအတွေတရေတပတ် ထေ <ge> ာက so ်က our ြက်တစီတီနဲ့မှင်စာရီမှာထွက်ပြေးကြရတယ်လို့ယုံကြည်မှုရှိကြတယ်။အများအားဖြင့်တော့တောထုံတောချောက်သောအလုပ်တွေကိုမိုးချုတ်ကစားနေဝင်တရောချိန်နီမှာပြုလုပ်လေ့ရှိကြတယ်။ကျေးလက်တောရွာတွေမှာမကောင်ဆိုးဝါးတွေဝင်ရောက်နှောက်ရှက်မှုကြောင့်ရွာတွေပြင်းရတာမကကျေးလက်တောရွာတွေမှာဆိုရင်တော့မကောင်ဆိုးဝါးတွေဝင်ရောက်နှောက်ရှက်မှုတွေပြုခြင်းကြောင့်ရွာပြင်းရတဲ့တရကာကောင်းများစွာရှိနေပြီးလူလုံးလုံးနေထိုင်တဲ့မန်ဖာရွာအចောင်းကလည်းဖော်ပြပေးပါအောင်မီ တိုးလုံးနေနဲ့ဗုဒ္ဓဘာသာဖြစ်တဲ့အကြောင်းတွေတိုက်ဆိုင်မှုတွေတွေမှာဂျပန်ခေအတွင်းကကြုံတွေ့ကြရတဲ့ကြောက်မက်ဖွယ်ရာကောင်းတဲ့အဖြစ်အပျက်တွေလည်းပါဝင်နေ။အဲ့ဒီခါကရှမ်းပြည်နယ်မြောက်ပိုင်းလာရှိုးခရိုင်ကုတ်ခိုင်မြို့နေမုံရာတိုက်နယ်မှာရှိနေတဲ့မန်ဖာရွာဟာတောင်ရွာမြောက်ရွာဆိုပြီးတော့နှစ်ပိုင်းရှိကြတယ်။တောင်ရွာကဗုဒ္ဓဘာသာရှမ်းစာတိရွာဖြစ်ပြီးမြောက်ရွာဟာဂျိန်းဖောကဂျိန်းဘာတွေဖြစ်ကြတယ်။အဲ့ဒီချိန်ကတိုးလုံးတို့မိသားစုမှာမန်ဖောမြောက်ရွာကိုရွှေ့ပြောင်းနေထိုင်ခဲ့ကြတယ်။ မ애ပေါ်မြောင်ရွာမှ流流嘗嘗ာဆိ拉拉ုရင်တော့နေထိုင်ကြသူအများစုမှာတောင်ရခုတ်ချင်း၊ဘိန်းဆိုင်ချင်း၊ကြော့ဝက်ကျွင်ွားမွေးမြူချင်း၊ငါဖန်ချင်း၊မောက်ဆိုးလိုက်ချင်းလုပ်ငန်းမျိုးသာလုပ်ကြပြီးတော့အသက်မွေးဝမ်းကျောင်းပြုကြရတယ်။ကျန်တဲ့ဝက်ကိုအိမ်တိုင်းစိတ်လိုလိုမွေးမြူထားကြတယ်။အရိနိယလာကွယ်နေ၊လာပြင်းလာကွယ်နေရောက်တိုင်းဗုဒ္ဓဘာသာဝင်မန်းဖာတောင်ရဘက်မှာရှမ်းပန်းတကာတို့ရဲ့တရားတောင်းတဲ့၊တီလာတောင်းတဲ့တွေကိုကြားအားလေးရှိတယ်။ရွာချင်းဆက်နေတဲ့အတွက်ကြောင့်လေ ပိုးပုံးနဲ့ရောက်တိုင်းအဲ့ဒီရွာဘက်ကနေတရားတောင်းတံသီလခံယူဆောင်တည်တံတရားဟောတဲ့တွေကိုမန်ပါမြောက်ရွာဘက်ကနေအတိုင်းသားကြားနေရတယ်။အဲ့ဒီလာကဲနေမှာပဲမန်ပါမြောက်ရွာဘက်မှာအင်းခေါ်အဖိုးကြီးတယောက်သေဆုံးသွားလေတယ်။ရွာမှာအသူဘာကိစ္စပေါ်လာတဲ့အခါထုံဆန်တိုင်းတရွာလုံးမှာရှိတဲ့လူတွေကဝိုင်းဝန်းစောင့်ရဲပေးကြတယ်။ဒိုးလုံးကလေအသူဘာအင်းကိုလိုက်သွားတယ်။အဖေကတော့ကလေးရွယ်ဖြစ်တဲ့ဒိုးလုံးကိုအသူဘာအင်းကမလိုက်စေလိုပဲ။ ကလေးဆိုတာအာသူဘာအိမ်ကိုမတွားရဘူးအာသူဘာလည်းလိုက်မပို့ရဘူးလူသေးកောင်လည်းမကြည့်ရဘူးအပမီတဲ့တေအဖေအဲ့လိုပြောနေတော်လေတိုးလုံးကအာသူဘာကိစ္စကိုစိတ်ဝင်စားတဲ့အတွက်အဖေ ਨੇ တူလိုက်သွားလीတော့တဲ့နေကင်းပိုင်းမှာအာသူဘာအတွက်ဝိုင်းကူသူတွေရှိနေကြတည်တော်လေမိုးချုပ်တဲ့အခါမှာအိမ်ကိုပြန်သွားကြလေရာအာသူဘာရှင့်ရဲ့ဆွေမျိုးတွေ ਨੇ ကျွီအန်ကစားသူတချို့တာចင်ခဲ့လीတော့တဲ့တိုးလုံးကကျွီအန်ကစားသူတွေဒီမှာထိုင်ကြည့်နေလိုက်တယ်ကျွေစီလေးတွေ မြောင်လိုက်လှန်လိုက်ဖြစ်နေပုံနေနဲ့ကျွေပြစ်သူရဲ့နှုတ်ကနေရွတ်ဆုံနေတဲ့ကျွေကာထားနေဇကားရိကိုလေးစိတ်ဝင်စားမိတယ်။ကျွေဝိုင်းကိုစိတ်ဝင်စားနေတဲ့အတွက်တဖြည်းဖြည်းနဲ့မျက်နှာပိုင်းကိုရောက်လာတာကိုတရိပ်မပြူးမိသလိုသူ့ရဲ့ဖြေးခြင်းကအိမ်ပြန်သွားတယ်ဆိုတာသူမသိလိုက်တော့ဘူးလေ။တိုးလုံးတဒရီယာလိုခြေလိုက်တော့တကောင်ရဲ့ခြေကိုရောက်နေပြီးလာခွေနေညဖြစ်တဲ့အတွက်ကြောင့်ပတ်ဝန်းကျင်တစ်ခုလုံးမှလေးမှောင်နေနေလေတယ်။ဒါကြောင့်အမှောင်ထဲမှာတိုးလုံးတစ်ယောက်တည်းအိမ်ကူမပြောင်းရဲတော့ပြီး တဆေတရဲကိုမကြောက်လာတော့လေအဲ့အလိုက်ပိတ်ပိတ်မှောင်နေတဲ့အမောင်နှင်းမှာတော့အိမ်မပြန်လို့ရတဲ့အတွက်တဏှာမှာထိုင်ငားငိုက်နေမိတယ်။အဲ့ဒီအချိန်မှာပဲအာသူဘာအိမ်နဲ့နှစ်အိမ်ကျော်လောက်မှာခွေးနှကောင်ရဲ့ဆူဆူအူတံကိုကြားလိုက်တယ်။ဟိတ်ခွေးအူတံတွေကြားတယ်။တဆေတရဲတွေလာပြီနဲ့တူတယ်။တန်မုံတိပြီးတော့ထုတ်ပါလား။ဒလူကျွေပြစ်သူတယောက်ကလှမ်းပြီးတော့ပြောလိုက်တာဘယ်ဖြစ်မလဲအာသူဘာကိစ္စမပြီးခင်မှာတန်မုံမတိရောက်ဆိုတာမင်းမသိဘူးလား အဲ့လိုတယောက်ကထပြိုးလိုက်ရာအလောင်းကညိမ့်တက်သွားလေတယ်။စကားပြောတဲ့ံတွေတိတ်ဆိတ်သွားတဲ့ခါမှာအခြေအနေမှာကြောင်မဖွဲ့ကောင်းလာအောင်ပြီးညင်ကြသွားလေတယ်။ဘာကြောင်မန်းတော့မသိရပဲကျွေပြတဲ့ံတွေပင်တိတ်ဆိတ်သွားလိုက်တယ်။အဲ့ဒီအချိန်เจ้าအိမ်ငှိုက်နေတဲ့တိုးလုံးဟာလေညလုံးပြန်ပြီးတော့ကျဲလာပြီ။ဒေးໄຂမာပင်ဥနော်ခမ်နုအိမ်မှာမွေးထားတဲ့ဧယာမကြောင်တဲ့ကြီးတကောင်ရောက်လာပြီးကျွေဝိုင်းလေကိုခုံဝင်သွားလေတယ်။ ကြောင်နဲကြီးခုံဝင်သွားသည့်သို့တွေ့ရတဲ့အတွက်အားလုံးကလန့်ဖြန့်သွားကာကြွေဝိုင်းလဲပြတ်သွားပြီးကြွေကစားနေတဲ့ဆေးလက်ရှည်ပေါကရောင်လန့်ပြီးတော့ထခုန်လိုက်တယ်။ကြောင်နဲကကြွေဝိုင်းကိုခုံကြောကလူသေးအလောင်းပြင်ထိုင်ရာဘက်ကိုခုံကူးသွားလိုက်တယ်။ဒီအချိန်မှာအတူပါတဲ့အိမ်လုံးအပုံနဲ့ဝင်လာပြီးကြောင်နဲကြီးကပက်လက်အနေထားနဲ့ဖြတ်နေတဲ့အလောင်းရဲ့ရင်ဘတ်တဲတဲ့နေရာမှာခုံကြောပြီးအပြင်ကိုပြန်ထွက်သွားလိုက်တယ်။ဟာလူသေးအလောင်းကိုကြောင်နဲကြီးခုံကြောသွားပြီဟိ ဒပြက်စည်းယူခဲ့ဒပြက်စည်းယူခဲ့ဟာအသူဝအိမ်မရှိနေတဲ့လူတွေရွရွတဲတဲဖြစ်ကုန်ကြတယ်။ဒလုံးလែងငိုင်းနေရမှာထားလိုက်တယ်။သူတို့ဒပြက်စည်းရှာနေကြတဲ့အချိန်ကြာသွားတဲ့အတွက်ကြောင့်နောက်ကျသွားပြီ။ကြောင်နဲ့ခုန်ကြောသွားတဲ့အလောင်းကငောက်ကနေထတိုင်းလာပြီ။အဲ့ဒီချိန်မှာဒပြက်စည်းတွေကိုယ်ကိုင်းဝင်လာတဲ့သူတွေကဝင်လာသလိုလူတော်တော်များများကအဲ့ဒီအိမ်ပေါ်မှာစင်ပြေးကြလာတော့တယ်။နောက်ဆုံးမှာအသူဝအိမ်ပေါ်မှာငောက်တုတ်ထိုင်နေတဲ့အလောင်းနဲ့ ဦးလရှိဖောက်အပါဝဲရွာသား၃ရောက်သာကျင်နေတယ်။သူတို့ကတပြက်စည်းတွေနဲ့အလောင်းကောင်ရဲ့ဦးခေါင်းရှင်ဘက်ကျောင်းနေရာတွေကိုအဆက်မပြတ်ရိုက်ချတော့လေအလောင်းကောင်ကလည်းကြာမသွားပဲနဲ့ထိုင်မြဲထိုင်နေတယ်။ဦးလရှိဖောက်ကတော့နောက်မှတတိယလာပြီးမခုတ်တာမခုတ်လန့်တွေကိုထါဆွဲယူပြီးတော့မှအဲလိုပြလိုက်တော့မှအလောင်းကောင်ကပါိုင်းကလေးပြန်လဲချသွားလိရောတယ်။မခုတ်တာမခုတ်လန့်ဆိုဒီမှာနက်ဆက်ထားတဲ့လှံတွေတားဖြစ်နေတယ်။ တေလု уров, See, teachers, bon oh so ံးဟာအလောင်းကောင်ကြီးပြန်လဲကျသွားတဲ့အချိန်မှာအိမ်ကိုရောက်အောင်ပြန်ပြေးခဲ့လီပြီးသူဟာအမောင်းနှဲမှာပြေးရတဲ့အတွက်ခလုတ်တိုက်လေခြိုင်ထဲကျသိုးတွေစူးနေတော့လေဂယုမဆိုင်အားပဲနဲ့အိမ်ရောက်အောင်သာပြေးခဲ့တော့တယ်အိမ်ကိုရောက်တဲ့အခါမှာတော့အမောဆို့နေတဲ့အတွက်တော်တော်နဲ့အဲ့လိုမပြောခဲ့ပြီးတညလုံးသူရဲ့မျက်စိတွေမှာကြောင်တောင်ကြီးခုံကြော်သွားတဲ့အတွက်အလောင်းကောင်ကြီးငုတ်တုတ်ထထိုင်လာတာကိုပင်ထတ်ခါတည်းလဲညင်ယောင်နေမိလီတော့တယ်အဲ့ဒီတဲ့နောက်နောက်တနေ့မှာ မန်းဖာတောင်ရွာဗုဒ္ဓဘာသာရှမ်းရွာမှာလူကြီးတွေရောက်လာကတူလုံးတို့အိမ်ကိုဝင်ရောက်ပြီးအဖေအမေတို့နဲ့စကားပြောနေကြတယ်။ဒီလူကရှမ်းဘာသာနဲ့စကားပြောကြရာဖခင်တယောက်သားနားလေပြီးကြံတဲ့သူတွေကနားမလည်ကြတော့လေနဘေးနာမှာငေးပြီးတော့ကြည့်နေကြတယ်။အရင်အဲ့ဒီတွေပြောင်းသွားတော့မှဖခင်ကကချင်ဘာသာစကားနဲ့ပြန်ပြီးတော့ပြောပြတယ်။ဒါတို့ပြောသွားတာတခြားမဟုတ်ဘူးဒုတ်တရလုံးနွားတွေတက်ဝက်တွေနေတိုင်းတက်နေလို့ဖုတ်တရဲတွေဝင်လာတာတဲ့ကြောက်စရာいいの phi လာပြလာခွေနေမှာလူသိရင်ရမထားဘဲနဲ့ချက်ချင်းတကြူရရတဲ့အခုအလောင်းကိုမိမတကြူနိုင်သေးရင်တော့ဘလို့လုပ်ကြမလဲဖီတကယ်လို့အခုလိုအကြောင်းမျိုးမျိုးကြောင့်ချက်ချင်းမတကြူနိုင်သေးရင်တင်းချိုင်းကမြေကိုယူပြီးတေတဲ့သူရဲ့ခါမှာပုံထားပြရရ။နောက်ပြီးတော့အလောင်းကိုအိမ်ပြန်ထုတ်ပြီးတော့စောင့်ကြည့်ရမယ်တဲ့။ကြောင်နက်ကအလောင်းပေါ်မှာဘာဖြစ်လို့ကြွားရတာလဲဖီရဲ့အဲ့ဒီတေသူရဲ့ရုပ်အလောင်းကိုတေပြီးနောက်တနေ့မှတကြူပြအောင်ဆောင်ရရရလေ။အဲ့လိုမလောက်ခဲ့ဘူးဆိုရင် အလေ ų, ာင်းပေါ်မှာကြောင်နဲ့ကြောင်ရာတို့တော်ခွေနဲ့အိမ်ခွေတစ်ပိုင်းနဲ့ထဲဥရာတို့ဖြစ်တတ်တယ်။အဲ့ဒီခါမှာအဲ့ဒီလူတွေအလောင်းဖောက်ဝင်လာပြီးတော့ရွာပြတ်တဲ့ကြောင်လာပြောသွားကြတာ။ဖားခင်ခြေတဲ့သူကမျက်စီပြက်မျက်နှာပြက်နဲ့ပြန်ပြောပြတယ်။ဒီစကားကိုကြားတဲ့ခါမှာတိုးလုံးရဲ့မျက်စီတွေမှာညာကကြောင်နဲ့ကြိခုံကြောသွားတဲ့အတွက်လူတွေအလောင်းထားထိုင်လိုက်ချိန်ဟာအေကံမုတ်ချဖောက်ဝင်လာတယ်လို့တွေးမိကမိမိတို့ရွာတစ်ခုခုဖြစ်လာမှာကိုစိုးရိမ်နေမိလေတော့တယ်။နောက်တနေ့မှာ သေးဆုံးသွားတဲ့အဖိုးကြီးရဲ့အလောင်းကိုတင်းချိုင်းကိုပို့ကတကြုံလိုက်ကြတယ်။အဲလိုတကြုံပြီးတဲ့ချိန်နောက်ပိုင်းမှာကြောင်မအဖွဲ့ကောင်းတဲ့အဖြစ်ဆိုးတွေကိုဝင်လာနေတော့တယ်။အာသူပါပို့တဲ့သူတွေရွာထဲကိုပြင်ရောက်မလာမိမှပဲရွာထဲမှာအပျိုကြီးတယောက်ကောက်ကားငင်ကသေဆုံးသွားတယ်။အဲဒီအပျိုကြီးအလောင်းကိုနောက်တနေ့မှရွာပြင်ကိုထုတ်တကြုံလိုက်ကြတယ်။အဲဒီနေ့မှပဲနောက်တစ်ယောက်သေဆုံးပြန်တယ်။သေဆုံးပုံကလည်းအဆန်းကျယ်လွန်လာတယ်။ကြောင်မအဖွဲ့လည်းကောင်းလာတယ်။ နေဝင်ရတော့ချိန်ဒုမဟုတ်နှောင်းစားပြိုးတဲ့ချိန်ရောက်ပြီဆိုရင်လူတည်မဲ့အိမ်ပေါ်ကိုလူတည်ထဲတဲ့အခောင်းစီတလုံးလာရောက်ပြီးတော့ပြည်တံသွားတယ်။မြေသူမြေဝါကလာရောက်ပြည်တံသွားမှန်းမသိရတော့လေဝုန်းကနဲအသံကြားလို့အိမ်ပြင်ကိုထွက်ကြည့်ရင်လူတည်ထဲတဲ့အခောင်းစီတလုံးအိမ်ကောင်းဘော့ကိုရောက်နေတာကိုတွေ့ရပြီးအဲ့ဒီခေါင်တလားကြီးလာတံသွားပြီးပြီဆိုရင်အဲ့ဒီအိမ်မှာလူတွေတယောက်နဲ့ယောက်သိဆုံးသွားလိမ့်တယ်။သိဆုံးသွားတဲ့သူတွေမှာရောဂါလည်းမရှိထိခိုက်မှုလည်းမဖြစ်ပါပဲနဲ့ ကြောက်မက်ဖယ်မြင်ခွေးတွေကိုတွေးမြင်ချင်ရပြီးလက်ပြလွင်ကရုပ်တရက်သိဆုံးသွားတဲ့ပုံစံမျိုးကြောင့်တွေးချဟာခြင်းဖြစ်ပြီးဒီအဖြစ်ဆန်းတွေကြောင့်တရွာလုံးထိတ်လန့်ကြောက်ရွံ့လျက်ရှိကြတဲ့ရွာသားတွေအနေနဲ့ဘယ်နှစ်မိမိတို့အိမ်ခံမှုဘော်ကိုခေါင်းတလားကြီးလာရောက်ပြစ်တင်နေမယ်လို့စိုးရင်ထိတ်လန့်ကြောက်ရွံ့နေကြတယ်။တဏှာမှာအတန်တတဒုံးဒုံးဒုံးချိန်ရပြီဆိုရင်အသက်ရှူရမတတ်ကြောက်ရွံ့နေမိကြတယ်။အိမ်ခံမှုဘော်ကိုတိတ်တိုင်းချိုးချပြီးတော့ဝုန်းကနဲအတန်ချိန်ရပြီဆိုရင်လည်းမျက်စိမျက်နှာပြောင်းနေကြတယ်။ မျက်ငယ်လေးတွေနဲ့ရွာသူရသားတွေတယောက်မျက်နှာတယောက်ကြည့်နေကြမိတယ်။တိတတ်တဲ့ကလေးရောမတိတတ်တဲ့ကလေးတွေပါမကြံကြောက်လန့်တကြားနဲ့ဝါငနေငိုကြတယ်။ရွာပြင်တော်တွေမှာခွေးဥသံတွေအဲ့ဒီအတန်တွေနဲ့တူရာထဲမှာခွေးတွေရဲ့ဥသံတွေကလည်းအဆက်မပြတ်မရှိလာပဲနေဝင်ရီပြောချိန်ရောက်တာနဲ့တညာလုံးလိုလိုဥကြလီတော်တယ်။အဲ့ဒီခွေးဥသံတွေကြားရပြီဆိုရင်ဘယ်သူမှအိမ်ပြန်ကိုမထွက်ဝဲတော့ပဲ။အိမ်ထဲမှာနေရင်လည်းမိမိတို့အိမ်ခေါင်မိုးပေါ်ကို ပေတေခေါန္တလာကြီးရောက်ပြော်လာပြစ်မလဲဆိုတဲ့ယင်တထိတ်ထိတ်နဲ့နားဆွံ့နေကြရတယ်။တခြားကလည်းနေဝီတျောချိန်မှာဒော့ဆက်မှာခေါန္တလာကြီးထမ်းပြော်ရှောက်သွားနေတဲ့သူကိုဝိုးတော်ဝါလမ်းမြေရလို့ပြောပြရတယ်။အဲရီရရဲ့အတော်အတွင်းမှာတနေလင်လူတယောက်နှစ်ယောက်အမြဲတေးသုံးသွားလေရာရွာမှာရှိတဲ့လူတွေရဲ့သုံးမောင်တပုန်ခန့်တေးဆုံးသွားကြလေတော့တယ်။အဲရီခါမှာကြံတဲ့သူတွေရာလေအဲရီရာမှာစက်မနေဝင်းတော့ဘဲနဲ့အတီးတီပြောင်းပြေးကြလေတယ်။ တချို့ကတောင်ရဲကိုတို့တော့လကောင်းတချို့ကစိုက်ခင်းတွေရှိရုံတော့လကောင်းတချို့ကလေလေတဲရှိရုံတော့လကောင်းပြောင်းပြေးကြကြတယ်။ဒိုးလုံးတို့မိသားစုလေရှမ်းရွာနေခြံစွဲတခုရဲ့ကဘာတနေရကိုပြောင်းရွှေ့နေထိုင်ကြရလို့တည်းအဲ့ဒီနေရကိုပြောင်းရွှေ့ရန်ဒိုးလုံးကအကြံပေးခဲ့ခြင်းဖြစ်တယ်။အဖေကျွန်တော်တို့ရှမ်းရွာနယ်နေတဲ့နေရကိုပြောင်းမှာဖြစ်တော့မေတစီတေးရီကအဲ့ဒီရွာလူတွေကိုကြောက်တယ်တို့ရွာနာကိုတစီတေးရီမလာဝံ့ကြဘူးလေမင်းတို့ကပြောတဲ့တော့ အဲဒီရ like er ွာမှ Mont ာအလုအသွားလုတုံကအဲဒီရွာကအဘာတယောက်ကပြောပြတာတရုံရွတ်တဲ့ဘုရားစာတရားစာတွေကိုသစီတရေတွေကတိတ်ကြောက်တယ်လို့ပြောဘူးတယ်။အဖေနဲ့အမေတို့ကဒိုးလုံးပြောပြတဲ့ဇာကားတွေကိုယုံကြည်တာမယုံကြည်တာအပါထောင်းလလုံးစဲမှာသစီတရေတွေအန်ရည်ပြီးမှကင်းဝဲစီရန်အတွက်ရှိုင်းရွာအနီကိုပြောင်းရွှေ့ချခြင်းဖြစ်ပေတယ်။တရုံမိသားစုဟာပြောင်းရွှေ့သွားတဲ့နေရာမှာအန်ရည်ကင်းဆွာနေကြရတယ် တခြားနေရာတို့ပြောင်းရွှေ့ကြသူတွေမှာတစိတရေတွေရဲ့ခြောက်လန့်မှုကိုခံရခံနေကြရရာနောက်ဆုံးတိုးလုံးတို့နေထိုင်ရာကိုလာရောက်စွေနေထိုင်ကြတယ်ဒီလိုနဲ့တစားနေတစအင်ဂျီတွေများလာတဲ့ခါမှာတောင်ကြီးမှာစုပေါင်းပြီးရွာတဲကနေထိုင်ခဲ့ကြရတယ်အဲ့ဒီရွာတည်းရဲ့နမည်မှာမန်အောင်ရွာဖြစ်နေတယ်ရွာတဲ့နေရာတဲ့မှာသူတို့ဟာတစိတရေတွေရဲ့နောက်ဆက်ဖြက်စီးမှုကိုမခံချားရတွေအတွက်စိတ်သက်သာရာရကြလေတော့တယ် အဲ့ဒီရွာတဲ့ဟာဆိုရင်တောင်ခြေမှာတည်ထိုင်ရခြင်းကြောင့်ရေရှားစီရလွယ်ပြီးတခြားနောက်ဆက်တော့မရှိပေ။ရွာဟောင်းမှာရှိနေကြတဲ့ဆင်ကဖုတ်တဆေတရေတွေဖန်စားခြင်းကြောင့်ရွာတော်ဝက်ခန့်တည်ခြေပြည့်စည်သွားခဲ့ကြရာမန်အော်ရွာထူထောင်တဲ့အခါမှာအင်ဂျင်၂၀ခန့်သာစုစည်းမိတော့တယ်။မန်အော်ရွာကိုရွာတဲ့ထူထောင်ကားစားကအန္တရာယ်နောက်ဆက်တွေမရှိကြတော့သောကြောင့်အလုပ်ကိုဖြောင်းဖြောင်းတန်းတန်းလုံနိုင်ကြတယ်။ရက်လာကြလာတဲ့အခါမှာရွာသူရွာသားတွေမှာ ရခိုင်လုံးနေကြအလုတ်တွေကိုပြန်လည်လောက်ကင်ပြီးအတံမွေးမှုပြုခဲ့ကြရတယ်။တရိတ်ဆန်မွေးမုတ်ဆိုးလိုက်တောင်ယာခုံအလုတ်တွေတော်တဲ့အပြင်ရွာသိရဲ့အရရချက်တဲ့အလုတ်ကပါပို့ပြီးတော့လှူလာကြပြီးအဲ့ဒီရွာသိမှာနွားသက်ဝတ်သက်အလုတ်တွေရလဲနေ့စဉ်နဲ့အမျှရှိကြတယ်။အဲ့ဒီအခါအရင်ကကဲတော့ရွာပြက်လာအောင်လူအသေးပြမရှိသေးပေ။သို့တော့တောက်တန်တို့တမင်တရေချိအစာရှိတဲ့တောကောင်တွေဝင်းပြီးဆိုရင်ရွာသူရွာသားတယောက်နဲ့ယောက်တိတ်ဆုံတတ်တယ်။ ရွာတ e ွင si um e ်က so ိုတမင်တည no ်းရဲ ma day, ma ့ချီတော့ခွေစပကြီးမြွေစပအုံးမြွေအစာရှိရတွေဝင်ရောက်လာပြီဆိုရင်လူအများတဲ့ချီပြည့်စည်တတ်ကြတယ်။ရွာလေကောင်မှာဒီတို့တတီတူးငတ်ခင်ပုံးငတ်တွေဝင်ရောက်ကထူထူကြကြဩပြီးဆိုရင်ရွာသားတွေတိတ်တက်တယ်။အစိုးအစုံးမှာရေတွင်းတွေမှာတတ်တတ်ရောက်တွေထင်ထတော့ရွာမှာရှိတဲ့အသက်ကြီးသူတွေအေးအပြောင်းရှိတတ်တယ်။နေ့တန်ကြတဲ့အခါမှာတော့မန်အော်ရွာမှာကြောက်ကြရကောင်းဆုံးဖြစ်ရတဲ့ခုနဲ့ကြုံတွေ့နေကြတယ်။ရွာထိတ်မှာ current enzyme လို့ခေါ်တဲ့ dofarin အမည်ရှိတဲ့အဖဆေးတစ်약နေထိုင်နေ။အဲ့ဒီ farin ဟာဆိုရင်သမန်လူတွေနဲ့မတူဘဲနဲ့နှာခေါင်းနှစ်ထပ်ရှိနေတာ။သမန်အသက်ရှူရင်အပေါက်နှစ်ပေါက်ပါတဲ့နှာခေါင်းပေါ်မှာအပေါက်နှာခေါင်းပေါက်တစ်ခုပါနေတာ။နှာခေါင်းပေါက်နှစ်ပေါက်မပါဘဲ။ dofarin ဟာတိုးလုံးလုံးနဲ့ဆွေမျိုးမကင်းပြီးတနေ့တော့ခံမှာတော့အပေါက်မှာအပူပါနေတဲ့နှာခေါင်းမှာဆင်ဝက်ချံတစ်လုံးပေါက်လာတဲ့အတွက် dofarin ကအနိခတ်သွားတယ်။ အနာမှာတဖြည်းဖြည်းရင်လာပြီးတည်တဲလာရာမခန့်မရနိုင်အောင်နာကျင်ကြိုက်ခဲမှုခံရတယ်။အနာမဲ့ပြီးတော့ပြီပေါတဲ့အတွက်မြေးမလေးတူအူကိုခေါ်ညှက်ခိုင်းရာပြီပုတ်တွေမှာလပိရီတပကံလုံးစာခန့်ရလာတယ်။ဒေါ်ဖိုရရဲ့နှာခေါင်အဖူဟာလေအတော်တန်ပိန်ချသွားလိ रे ။တနေ့ညနေချိန်မှာခုန်ချန်းဆိုတဲ့မြေးလူပြိုပေါက်တယောက်ဟာတောဝဲတကောင်ရလာတယ်။တောဝဲအမွေးတွေကိုရေနှွေးဖြိုးပြီးတော့မချက်ဖဲနဲ့မိမြိုက်လီတော့တယ်။ဒေါ်ဖိုရဟာ အဲ့ဒီအညေーーာ်မိတဲカカ့အတွက်အနာကမန်イイーーးတက်လာကနှာခေါင်းမှာဖူးရောက်လာပြန်နေအဖွားကြီးဟာညဘက်မှာနှာခေါင်းကိုက်တဲ့အတွက်ကြောင့်မအိပ်နိုင်ဘဲနေကင်းဘက်မှာတရေတမုံအိပ်တဲ့အချိန်မှာရေမမဲရိုင်းတွေကနှာခေါင်းထဲကိုဝင်ပြီးတော့ဥဥကြတယ်ရက်အတန်ကြာတော့နှာခေါင်းနာမှာပိုးလောက်တွေတွေ့လာခဲ့ပြီးပိုးလောက်တွေတဲ့နှာခေါင်းအနာဟာအပုံနှမ်းတွေလှိုင်းနေတဲ့အတွက်အဖွားကြီးရဲ့အနာကိုဘယ်သူမှမကန့်နိုင်တော့ဘဲရက်အတန်ကြာတော့အဲ့ဒီအနာရောဂါနေပင်ဒေါ်ဖရရေတိဆုံးကြရတယ် डॉ फॉररे တိတ်ဆုံသွားတဲ့အချိန်မှာနေဝင်ချိန်ရောက်နေပြီ။ डॉ ပေါ်ရရဲ့အလောင်းကိုလေးရထားပြီးတော့မှတကြိုကြရီ။အဲ့ဒီအလောင်းကိုတကြိုမဲနှီးမှထူထူကြကြမိုးတဲထန်စွာရွာလေတယ်။အဖွားကြီးရဲ့အလောင်းကိုခါတိုင်းထန်တဲ့ကဲသို့လူလေးယောက်နဲ့ထမ်းလို့မရနိုင်မဲနဲ့လူစင်ယောက်ကိုဝိုင်းပြီးတော့ထမ်းကြရတယ်။မနိုင်မနေနဲ့အလောင်းကိုထမ်းယူသွားပြီးတကြိုကြရတယ်။ डॉ ပေါ်ရရဲ့အလောင်းကိုတကြိုပြီးရဲ့နောက်တစ်နေ့မှပဲရွာထဲမှာရွာသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်တို့ကောက်ခါငင်ကသေဆုံးသွားကြတယ်။ တရုံနာဦးရဲ့အလောင်းတွေကိုတချို့ပြီးပြီခါနောက်ထပ်သေးသူတွေရှိလာပြန်တယ်။အဲဒီလိုနဲ့တပတ်အတွင်းမှာပဲရွာသူရွာသား၉00လောက်ဇက်တိုက်သေးဆုံးသွားခဲ့ကြတယ်။ဒီဖြစ်ရဲဆန်းတွေကြောင့်တိုးလုံးတို့မိသားစုဟာညှဆွာစိုးရင်ထိန်လန်းကြတယ်။မန်ဖာတောင်ရွာမှာဥပညာကပြောပြတယ်။ပထမသေးတဲ့အလောင်းကဖောက်ဝင်နေတာအဲဒီဖောက်ကဓာလိုက်လို့နောက်ထပ်ရွာသူရွာသားတွေသေကြရတယ်။ဖောက်ဝင်နေတဲ့ပထမဆုံးအလောင်းကိုဖြက်စည်းပြတော့မှဒียนကအေးလိမ့်မယ်။ အဲ့ဒီဇကာကိုမန်အော်ရွာသားတွေကလက်မခံခဲကြပြီးနောက်တနေ့မှာရွာသားတချို့လူစုပြီးတယွန်းပောက်ပြမခုတ်တာမခုတ်လှန်ဓာတ်စီဘုံရှင်နေစီဘုံတွေလက် net တွေကိုယူဆောင်ဒေါ်ဖော်ရဲအလောင်းမြုပ်ထားတဲ့နေရာကိုသွားကြည့်တယ်ဒိုးလုံးဟာလည်းလူကြီးတွေအနောက်ကနေမယောင်မလဲနဲ့လိုက်သွားခဲ့တောင်းဒေါ်ဖော်ရဲကိုအလောင်းမြုပ်ထားတဲ့နေရာရောက်ပြီးတော့ပြန်ထူဖို့ပြီးအခောင်းကိုဖွင့်လိုက်တဲ့အခါမှာမယုံကြည်နိုင်လောက်တဲ့မြင်ကွင်းမျိုးကိုတွေ့ရပြီး အသက်60ကျော်အဖွာကြီးဒေါ်ဖော်ရရဲ့အလောင်းမှာခါးောက်ပိုင်းကပုတ်ပွားပြီးတော့လက်တွေတစ်ဖွာပွားတက်နေတယ်။ဒါပေမဲ့အဲရီခန္ဓာကိုယ်ရဲ့အထက်ပိုင်းဟာအသွင်ပြောင်းနေပြီးအဲရီအလောင်းကောင်ရဲ့ခါးတက်ပိုင်းဟာအသက်76နှစ်အရွယ်အမျိုးသမီးငယ်တဦးကဲ့သို့လှပချောမောလျက်ရှိနေတာ။အဲရီအလောင်းကိုညီကြီးပေါကုံမတင်ပြီးရိုးရိုးသားလန့်တွေနဲ့ခုတ်ပိုင်းရာကြောက်တုံးကြောက်ခဲကိုခုံရတဲ့ကဲ့သို့မကြောနေပြီးအသက်နေတော်မှမြင်နေတယ်။နောက်ဆုံးမရတော့မှမခုတ်တာမခုတ်လန့်တဲ့ ခုတ်ပိုင်းဖြတ်တော့မှသာဒေါ်ဖော်ရရဲ့အလောင်းကောင်ကအပိုင်းပိုင်းပြက်လီတော်တယ်အဲ့ဒီအလောင်းကောင်ကသွေးစင်းတွေပန်းထွက်လာတယ်လူကောင်ပဂရိသွေးထွက်တဲ့အတိုင်းပဲဖြစ်နေတယ်အဲ့လိုအလောင်းကောင်ကိုအပိုင်းပိုင်းခုတ်ပြီးတော့မှရေနံစီနဲ့ဓာတ်ဆီတွေလောင်းကမီးရှို့ပစ်လိုက်ကြတယ်ဒေါ်ဖော်ရရဲ့ဖုံးဝနေတဲ့အလောင်းကောင်ကိုမီးရှို့ဖြက်ဆီးပစ်လိုက်တဲ့နောက်မှာတော့ရွာထဲမှာအသေးပြောက်ရက်သွားလီတော်တယ် ဒီဖြစ်ပြချက်တွေအရဆိုရင်တော့ကချင်ပြည်နယ်မန်ဖာရွာမှာတရေတပတ်စားတဲ့မကောင်စိုးအ၀ါတွေဝင်ရောက်နှောက်ရတဲ့အတွက်ရွာပြက်ခင်းရတဲ့အကြောင်းနဲ့တောထုံခြင်းအကြောင်းတွေဒါဖြစ်နေတယ်။တန်ပုံးတွေဝက်လုံးတွေတပြိုင်တည်းထဲထွိုက်ရိုက်ပြီးတောထုပ်ပြီးဆိုရင်မကောင်စိုးအ၀ါတွေထွက်ပြေးကြဒီမှာဟောက်တလားလို့မေးစရာရှိလာပါတယ်။အများအားဖြင့်တော့အောက်ဖက်ရက်ဒေတာတွေမှာနှစ်စန်းတည့်ရက်နေ့မှာပြိတ်တရားတော်တွေရွတ်ဆိုနာကြားပြီးတော့မှတောထုပ်တဲ့အလုပ်ကိုလုပ်လို့ရှိပါတယ်။ တော်ထုတ်တဲ့အလုပ်တွေမလုပ်ခင်မှာပရိတရားတော်ကြီးကမဝါစာရရွတ်ဖတ်ကြရတာပင်ပတ်ဝန်းကျင်တစ်ဝိုက်မှာရှိကြတဲ့ပြရာလောကကာတွေအဝေးကိုရှောင်ပြေးကြရတယ်။တော်ထုတ်တဲ့အခါမှာတပြိုင်တည်းထဲကြရတဲ့စုစုညံ့ညံ့အတန်တွေကိုကြားရတဲ့အခါမှာထွက်ပြေးကြခြင်းမလဲအမှန်တကယ်ပင်သာဖြစ်ပေတယ်။ပြရာလောကကိုရောက်သွားပြီဆိုရင်တခြားရတွေထက်အတန်ကိုကြောင်းရွံ့ကြရတယ်။ဖျားဆာတရားဆာရွတ်ဆိုတန်ပရိတတော်ရွတ်ဆိုတန်ခြေစီထူတန်တွေကိုကြောင်းရွံ့ကြရတယ်။ အတုပါချတဲ့အခါဈေးစီထူပေးချလေးရှိကြတယ်။အဲ့ဒီဈေးစီထူတဲ့ကိုတခြားပဝင်ချင်းမှာရှိကြတဲ့ပြလောကသားတွေကြားရသလိုတေစုံးသူရဲ့ဝိညာဉ်တွေကလည်းကြားရတယ်။တေစုံးခဲ့ပြီးသူရဲ့ဝိညာဉ်ကအဝေးကိုရောက်မနေပါကအလောင်းကိုတုတ်တန်တို့ပိုးတဲ့အခါရုပ်ခန္ဓာကိုဆွန့်လွတ်မှုနဲ့နောက်ကနေလိုက်လာလေးရှိကြတယ်။သို့တော့ဈေးစီတန်ကိုတော့နားမခံနိုင်ကြတဲ့အတွက်အတော်ဝေဝေးဈေးစီတန်မကြားတဲ့နေရာကသာလိုက်လာလေးရှိကြတာ။ တော်ထုတ်ခြင်းတောချောက်ခြင်းတွေကြောင့်ရုပ်ခန္ဓာမရှိတော့တဲ့ဝိညာဉ်တွေထွက်ပြေးကြရသလိုရုပ်ခန္ဓာရှိတော့လေရုပ်ခန္ဓာနဲ့ကင်းကွာနေတဲ့ဥပမာအိပ်ပျော်နေစဉ်တတိမိမျောနေစဉ်ဝိညာဉ်တွေကလဲထွက်ပြေးကြရတယ်။ရှဲလူကြီးတွေကဝိညာဉ်တွေ ਨੇ နှောက်ရက်ကြတီကိုခံရမှာစိုးရတဲ့အတွက်နေဝင်ချိန်မအိပ်ကြနဲ့တောထုတ်ခံနေရင်အိပ်နေတဲ့သူတွေရှင့်ရင်ပြန်နိုးထကြလို့မှာကြားထားကြခြင်းဖြစ်ပေတယ်။အိပ်ပျော်နေစဉ်တတိမိမျောနေစဉ်မှာအဲ့ဒီသူရဲ့ဝိညာဉ်မှာ ယုတ်ကန္နာရဲ့အပြင်ဘက်ကိုရောက်နေတတ်တယ်အပြင်ကိုထွက်နေတတ်တယ်။အဲ့ဒီဝိညာဉ်ကိုယုတ်ကန္နာနဲ့မကင်း qua စီပိုးအတွက်ငွေကျိုးလို့ခေါ်ရတဲ့ဝိညာဉ်ကျိုးနဲ့ချိတ်ဆက်တွေ့တန်းထားခြင်းတာဖြစ်နေတယ်။အဲ့ဒီအခိုက်အတန့်အတွင်မှာတောချောက်တန်းတောထုပ်တန်းတွေကြာရပါကတခြားဝိညာဉ်တွေနေတူအဝေးကိုထွက်ပြေးရင်းနဲ့ဝိညာဉ်ကျိုးပြက်ကသိဆုံးကြားတဲ့အဖြစ်မျိုးလဲရှိကြတယ်။တခြားဝိညာဉ်တွေမှလဲပြေးလွှားရင်းနဲ့ကိုញီကယ်တင်ပေးမယ့်သူပုံကိုယ်တွေသူတော်စင်တွေနဲ့တွေ့က မိမိရုပ်ခန္ဓာကိုရှိအားစီကိုပြန်ရောက်နိုင်တာမျိုးလည်းရှိကြတယ်။တချို့လည်းတိတော့တဲ့ရုပ်ခန္ဓာအတွင်းကိုဝင်လိုက်ကြတာမျိုးလည်းရှိကြတယ်။ဒီခေတ်အကြောင်းအရာဆိုရင်တော့ဝိညာဉ်တွေများနေတဲ့အကြောင်းအရာတွေကိုပြန်လည်ပြောပြမယ့်အကြောင်းအရာတွေကတခုသာဖြစ်နေနေတော့တယ်။အချိန်ကာလမှာ1935ခုနှစ်နောက်ပိုင်းကာလဖြစ်ကြတယ်။အဲ့ဒီအချိန်ကမြန်မာနိုင်ငံကိုအင်္ဂလိပ်နေခြေတွေသိမ်းပိုက်ထားတဲ့အချိန်ကာလလည်းဖြစ်နေတယ်။နေခြေအင်္ဂလိပ်တွေမှာမြန်မာနိုင်ငံမှာထွက်တဲ့ စွန့်တဲ့ရေနံကြောက်တံဗရံများရွှေငွေတတ်ထုတွေကိုစိတ်ကြိုက်ထုတ်ယူကာ၎င်းတို့အတိုင်းပြီကိုတင်းမောကြီးတင်းမောငယ်တွေနဲ့တဲပိုးနေတဲ့အချိန်ကလောင်းသီဘောဘုရင်ကိုဖမ်းဆီးခေါ်ဆောင်ဆင်ကဗရံများငမောက်အပောင်းဝင်းနန်းစင်ရေနံတွေကိုဥပယ်တံမြင်နဲ့ယူဆောင်တွားခဲ့ဒီမှာအစပြုပြီးနှစ်ပေါင်းတရာနေပါမြန်မာနိုင်ငံမှာတဘာဝတယံစာတားတွေကိုစိတ်ကြိုက်ထုတ်ယူတို့နိုင်ငံကိုတင်ဆောင်ခဲကြရတယ်1935ခုနှစ်ဝင်းကျင်လောက်မှာရွှေလီမြဝန်းတကြောမှာရှိနေတဲ့ ကျွန်းတက်တော်ကြီးတွေတစ်တော်စကန်းကြီးတွေဖြွန်ပြီးတော့ကျွန်းတက်တွေကိုထုံးอยู่ကြတဲ့အချိန်ဖြစ်နေတယ်။ရှေးခါကရွှေလီမြဝန်းတကျောမှာရှိတဲ့ကျွန်းတက်တော်ကြီးတွေမှာမိုင်းညိုရက်ရှင်နေတာကျွန်းပြင်ကတော့တစ်ယာပရောက်အင်းကញင်းတောင်တရက်ရမနေအဆရှိတဲ့အသောဝင်တဲ့တစ်ပင်ကြီးတွေမှာလူတိုင်းလူတုံးမပေါအောင်လူရှင်နေတယ်။အဲ့ဒီချိန်ကတစ်တော်ကြီးတွေမှာကြားစင်စတိဝန်ဝင်စတဲ့တတဝါတွေပေါများလာတဲ့ အမြဲနေထိုင်နေရွာဟူ၍မရှိသလောက်နေပါတယ်။သို့သောတိထုံလုတ်ရေစခန်းတွေတော့ရှိကြတယ်။၎င်းတို့ကိုနေရဒေတာကိုအစွဲပြုပြီးရွှေလီတတုံစခန်းတွေလို့ခေါ်ကြတယ်။ဒါအပြင်နေဆက်ရအမှန်တရားတခုကိုအစွဲပြုပြီးခေါ်ဆောင်တဲ့စခန်းတွေလည်းရှိကြတယ်။ကျွန်းကြီးနောင်တတုံစခန်း၊တရေကုန်းတတုံစခန်း၊မဟာမြိုင်တတုံစခန်း၊ပုံတောင်ပုံညာတတုံစခန်းအဲ့လိုနာမည်တွေပေးထားကြတာ။ရွှေလီမြဝန်းတဝန်းမှာလေ တေထောလုံးနေကြတဲ့တက်တော်စကန်းတွေအများကြီးရှိကြရအဲ့ဒီအချိန်မှာမုံမခတက်တော်စကန်းလေးအပအဝင်ဖြစ်ပီးနေမုံမခတက်တော်စကန်းမှာအဲ့ဒီနေရာတစ်ဝိုင်းမှာရှိတဲ့မုံမခရွာကိုအစွဲပြုတ်ပြီးခေါ်ဝေါ်ကြကြတာဖြစ်ပီးနေအဲ့ဒီစကန်းမှာညက်နှဖြူအရာရှိတွေနေတဲ့ဘူတဲတလုံးရှိတယ်တက်တော်ဝင်တဲ့အလုတမားတွေနေကြတဲ့အဆောင်ဦးလေးလည်းရှိတယ်မနီးမွေးနေရာတွေမှာတော့သက်ဆွဲတဲ့ဆင်းတွေထားတဲ့စကန်းကျွဲရီထားတဲ့စကန်းလေးလည်းရှိတယ် အဲ့ဒီတတ္တောစက္ကံမှာရွှေလီမြဝန်းတကြောင့်မှာရှေးကြတဲ့တတ္တောစက္ကံတွေနဲ့သင်္ဘောဆိုင်ရှိတဲ့တတ္တောစက္ကံတစ်ခုလည်းဖြစ်တယ်။အဲ့ဒီစက္ကံကိုတလလင်တစ်ခေါက်ခန့်တတ္တောစက္ကံပိုင်းသင်္ဘောတွေလာရောက်လှည့်ရှေးကြတယ်။အစိုးရပိုင်းယူဘီသင်္ဘောတွေလည်းလာကြတယ်။ဒါကြောင့်မြို့တွေနဲ့အဆက်အသွယ်မပြတ်လာတဲ့နေရွာလို့ပြောရမယ်။ရွှေလီမြဝန်းမှာရှမ်းပြည်နယ်နဲ့ကချင်ပြည်နယ်ခြားဖြတ်တန်းစီးစင်းနေရွာဖြစ်ရာညတစ်ရောင်လုံးမှာတော့တတ္တောကြီးတွေဒါရှိနေပြီးမြို့ရွာတွေမရှိ த လို့နေပါလာတယ်။ ဒါကြောင့်ကုန်ပစ္စည်းတွေလိုအပ်ပြီဆိုရင်အဲ့ဒီတင်းမော်တွေနဲ့တာမှားကြရတာမိုးမခတည်တုံးစကမ်းမှာစကမ်းကြီးတခုဖြစ်တဲ့အတွက်တည်တုံးဝင်တောက်တွေလာရောက်ပြီးတော့အုပ်ချုပ်တယ်။တည်တုံးဝင်တောက်မှာညနေဖြူလူမျိုးတအုပ်ဖြစ်တယ်။သူရဲ့နာမည်က Patrick ဖြစ်နေတယ်။သူရဲ့လက်အောက်မှာတောအုပ်ကြီးဥပါဟံရှိပြီးတော့တောအုပ်တောကောင်း၊ဆင်ကောင်း၊ကြဲကောင်းအလောက်တမားတွေရှိကြတယ်။ဏီမောင်ကမိုးမခဆင်တည်တုံးစကမ်းမှာအလုံးလုံးနေတဲ့ဝင်းနှန်းတအုပ်ဖြစ်နေတယ်။ တော့အုပ်ကြီးဥပါဟံရဲ့လက်အောက်မှာတာဝန်ထမ်းဆောင်နေတဲ့တောအုပ်တအုပ်လေးဖြစ်ပြီးတောအုပ်ယာတို့ပင်ဖြစ်တော့လေစကမ်းမှာနေရသည်မျိုးမဟုတ်ဘဲနဲ့တစ်တော့အတွင်းကိုတွားရောက်ကအလौတမားတွေကိုကြီးကျက်ပြရတယ်။လှည့်ဖြက်ရန်ရာထားပြတဲ့ကျွန်းတဲ့တွေကိုသင်တတ်ခြင်းအမှန်တရားပြုလုပ်ခြင်းလှည့်ဖြက်ဖို့ရန်အစင်တင်ဖြစ်နေတဲ့ကျွန်းတဲ့ပါဝင်တခြားသိပ္ပံကြီးတွေကိုလှည့်ဖြက်တဲ့နေရာမှာကြီးရှုစစ်ဆေးပြရတဲ့အလုံး။သိပ္ပံကြီးတစ်ပင်မြေပြင်ပေါ်ရောက်အောင်လှည့်ချတဲ့ကိစ္စမှာမလွဲကူလာပြီ။ မိမိသဘောရှိတဲ့အတိုင်းလှဲချလို့လည်းမရပဲတကယ်လို့လှဲချပြီးပါကတက်ဆိုင်ရာတောအုပ်ထောက်ကောင်းတွေကပိုင်းဖြဲရမယ့်နေရာတွေကိုတတ်မှတ်ပေးရတယ်။ရှေးခါကဆလွားတွေမရှိသေးတဲ့အတွက်လူနှစ်ယောက်ဆွဲရတဲ့လက်ဆွဲလွှားကြီးတွေနဲ့သာခက်ခက်ခဲခဲငှဲ့ဖြတ်ကြရတယ်။တပ်ပင်လဲကျပြေးတဲ့အခါမှာတော့မြည်တုံမကြသေးရင်တုံးခန့်ချင်းထောက်ထောက်ချင်းတွေပြုတ်လုပီးချင်းခေါင်းတုံးပေဖြတ်ချင်းကိုင်းတက်တွေ နတ်တက်တွေဖေရှားပြီးရအောင်တော့အုတ်တောကောင်းတွေကတတ်မှတ်ပေးထားတဲ့နေရာကနေပိုင်းဖြတ်ပေးကြရတယ်။ဒီပိုင်းနှစ်ပိုင်းသုံးပိုင်းစသဖြင့်တည်ပင်အစီပေါ်မှာမူတည်ပြီးတည်လုံးနေရကြတယ်။တည်လုံးနေရတဲ့အခါမှာတော့အကိုင်းခက်တွေဖေရှားခြင်း၊အဖုထစ်တွေကိုကပ်ပားနဲ့ယူခြင်း၊နဖားပေါက်ခြင်းတွေပြုလုပ်တယ်။ဒီနောက်တက်ကွက်အမှန်သားတည်လုံးတစိ့တွေမှာထိတ်မှရိုက်နေပေးရတယ်။အဲဒီတာဝန်ရောတော့တက်ကွက်တာဝန်ကန်တော့အုတ်တောကောင်းနေရာပြုလုပ်ပေးကြရတာ။ အစလုံးပြီးတဲ့အခါမှာတော့တလုံးတွေကိုရေရှိတဲ့နေရာ63ရောက်တဲ့အထိကျဲနာရည်နဲ့တော်လကောင်ဆင်ရည်နဲ့တော်လကောင်ဆွဲချပေးရတယ်။တောင်ကုန်းအမြင့်ပေါ်မှာတလုံးတွေကိုတော့ဆင်ရည်ကဥကောင်းနဲ့တွွင့်လိန်ွေတော်လကောင်နှမောင်းနဲ့ဆွဲချရည်တော်လကောင်အောက်ကတောင်ပြုတ်လို့ပြေးကြတယ်။တလုံးတွေ60ကိုရောက်တဲ့အခါမှာတော့တောင်ကြီစင်းလာတဲ့ချင်းကိုစောင့်ပြီးတလုံးတွေကိုစူရက်ရောက်တဲ့အထိပို့ကြရတယ်။စူရက်ကိုရောက်တော့တက်ဖောင်ဖြစ်တဲ့တွဲကလူရအကိုရအောင်လို့တဲယူကြရတယ်။ ညွေတွေအတွင်မှာတက်ဖောင်တွေမျောကြရမှာလိုရလင့်ကိုဖြောင်းပြောင်းသွားနိုင်စေဖို့အတွက်ဆက်အားကောင်းတဲ့တွဲအသံမျိုးတွေအထံပြူကြရတယ်။တက်ွက်အတွင်မှာသက်တွေချောင်းဆက်ကိုရအောင်ဆွဲယူရတဲ့အလုံးမှာအခက်ခဲဆုံးနဲ့အကြမ်းတမ်းဆုံးဖြစ်နေတယ်။တလုံးချမဲ့လမ်းဖောင်းရခြင်းဓလိန်တုံးတွေခံရခြင်းတားဆီးနေတဲ့သက်ပင်နဲ့ကြောက်တုံးတွေဖျားခြင်းတွေကိုပြုလုပ်ကြရတယ်။ပြီးတော့မှကုန်အားလူအားနဲ့ပြန်ကုန်တွုံးတင်ကကျွဲနဲ့ဆွဲတန်းဆွဲဆင်းနဲ့ဆွဲတန်းဆွဲကြရတယ်။ အဲ့ဒီနေရာမှာတော့သစ်ဆွဲဆွနေရဲ့အခန်းကဏ္ဍမှာအတော့ပင်အရေးကြီးလာနေပါတယ်။စင်ဦးစီးနဲ့စင်နယ်တသားရဲ့ဖြစ်နေရန်အတော့ပင်အရေးကြီးလာရောတယ်။ဒီကနေ့ရဲ့ Ghost Story Wall Channel ရကနိထောင်းလင်းတင်ဆက်ပေးခဲ့တာကတော့စာရေးသူတရီဆက်ကရေးသားထားတဲ့လက်ပြန်လန်ဂွေ့ဆိုတဲ့စိတ်ဝင်စားဖို့အပိုင်းတစ်ခုကိုထောင်းလင်းတင်ဆက်ပေးတာဖြစ်ပါတယ်။ အခုလိုမျိုးထုံးလင့်တန်ဆက်ပေးပြီးတော့နောက်တစ်ခါမှအပိုင်းနှစ်ကိုဆက်လက်ထုံးလင့်တန်ဆက်ပေးမှဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအောင်လို့ပြောကြရင်ဒီနေ့စီစံနေနှုတ်ဆက်ပါရနော်ချစ်ခင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်